လုံးမဲမင်္ဂလာပါရှင်မျော်လင့်စရာလူငယ်ကပါအစီအစဉ်မှနှုတ်ခွန်းဆက်သအပ်ပါတယ်ဒီကနေ့မှာတော့ကျမတို့အားလုံးအတူတကွခံစားနားဆင်ခွင့်နိုင်ရန်အတွက်ချစ်မိုးလူရေးသားထားတယ်ယုံကြည်မှုဆိုတာကြပြလေးကိုတင်ဆက်ပေးလိုက်ပါတယ်ခံစားနားဆင်ခွင့်ကြပါစို့ယုံကြည်မှုဆိုတာအမြင့်ပြန်မဲငယ်ကအစ်စ်မှန်ဖို့လိုတယ်စကားလေးတစ်ခုကယုံကြည်မှုတည်ဆောက်နိုင်တယ်လို့စကားလေးတစ်ခုကြောင့်လေယုံကြည်မှုတွေကျပြောက်သွားနိုင်ပါတယ်ဆုံးရှုံးပြီးသွားတဲ့အရာတွေထဲမှာပြန်ရဖို့အခက်ခဲဆုံးအရာကယုံကြည်မှုပါလူတစ်ယောက်နဲ့တစ်ယောက်ကြားအသင်းအဖွဲ့တစ်ခုနဲ့တစ်ခုအကြားဘာသာတစ်ခုနဲ့တစ်ခုအကြားလူမျိုးတစ်မျိုးနဲ့တစ်မျိုးအကြားယုံကြည်မှုတည်ဆောက်ဖို့ခက်ခဲပါတယ်ယုံကြည်မှုတိဆောက်ပြီးသွားရင်လေတော်ယုံတန်ယုံပြတ်ဖို့ခတ်ပါတယ်။လညာမှုတွေမယိုးသားမှုတွေမရှိဘူးဆိုရင်ပေါ့ကိုပဝင်းစင်ကကိုကိုယုံနေဆိုတာတချို့ကခင်လို့ယုံနေတချို့ကချစ်လို့ယုံနေတချို့ကယဉ်နီနားလည်မှုရှိလို့ယုံနေတချို့ကယိုသားလို့ယုံနေတချို့ကကိုချင်းစာလို့ယုံနေယုံကြည်မှုတွေရှိနေသမျှငြိမ်းချမ်းမှုရနေပေမဲ့အကြောင်းမျိုးမျိုးကြောင့်ကိုယ့်ကိုယ်ယုံကြည်မှုတွေပျောက်သွားတဲ့ဒီနေ့ကိုဘဝကတွေ့ချောက်ပြီးအထီးကျန်သွားပါလိမ့်မယ်လူတစ်ယောက်ရဲ့ယုံကြည်မှုဆိုတာနှုတ်ထွက်တဲ့လုပ်ရအပေါ်မှာအများကြီးမူတည်ပါတယ်နှုတ်ထွက်မှန်ဖို့လိုတယ်လို့လုပ်ရမှန်ဖို့လည်းလိုပါတယ်လူတိုင်းမားတက်ကြတာပဲမို့မားတဲ့အခါမှာလေယူသားစွာအမှန်အတိုင်းပြောတတ်ကြဖို့လိုတာပေါ့ခံစားနားဆင်သူရောက်စီတိုင်းယုံကြည်မှုဆိုတဲ့အတိုင်းကျမတို့တွေနှုတ်ကယူသားစွာပြောဆိုခြင်းဖြင့်ဘဝကိုဖြတ်သန်းကြပါစို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေI'm not afraid to die.
waterfall မှာထုတ်ဝေထားသောခွန်အားပေးစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက3998958111တို့ဆက်သွယ်မာယူနိုင်ပါတယ်။ရောက်စီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။